두 개가 봤을 때 비 내나 보나 타고 레슬리에 마사비로 뒤타게래 누가 봐줘 뒤타게래 그러 아니 세지 비도래 제마 배송 거 초초 잡아 대시 엄마 대시 와이 야요 이 시간 사우리 야요 초초 잡아 다를 거 변비로 별로 보면 포교도 되라고 소비로 내가는 거 변비로 시과이로 변비로 뒤타고에 또 그러니까 가봐만 거 사로 해라 보노 에로 가봐만가 ပိုက်ဆံတွေကိုသူကဂရန်နေနဲ့ပေးတာရှိတယ်လုံးနေနဲ့ပေးတာရှိတယ်မချင်းနေနဲ့ပေးတာရှိတယ်အဲ့တော့ကျွန်တော်ချင်းနေနဲ့ပေးတဲ့နေရာမှာဟိုပါဘို့ဒီဝေဖန်ဝေဖန်ခံရတာတွေရှိတယ်ဘယ်လိုလဲဆိုတော့သူတို့ကကွန်ဒီရှင်နယ်ဒီလိုခေါ်တယ်သူတို့ကနိုင်ငံတကာကိုပိုက်ဆံပေးတော့မယ်ဆိုရင်သူတို့လိုချင်တဲ့ပုံစံတွေကိုလိုက်နာတာဥပမာအဖြစ်ဒီဘုဒ္ဓကမနပရိုဗိုက်တန်ရှင်လုပ်ရတယ်
့ရင်ဒီစီပေါ်ရေးလောလောဆယ်ပေးရအဲ့လိုအကြောင်းအချက်တွေကြီးကိုင်းညီမသူတို့လိုချင်တဲ့ပုံစံတွေရမှဒီပက်ဆန်ကိုခြေတဲ့ပုံစံလေးမျိုးရှိပါတယ်ဘုလို့လို့ရှိရင်ဒီပြီးခဲ့တဲ့တရက်နေ့ကဒီဝက်ဖန်ကဒီ approach ဖြစ်သွားတဲ့ citizen for refugee ရေပေါ့ community driven development ဆိုတဲ့ဒီလူမှုရှိသူဖွံ့ဖြိုးရေးစီမံကိန်းနဲ့ပတ်သက်ပြီးတော့ဒီဟိုကျွန်တော်တို့တက်လာတော့ဖိလာတာမျိုးရှိပါတယ်အဲ့တော့ဒီဖီမန်ကိန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီကမ္ဘာပြည်ကနေပြီးတော့မြန်မာပြည်တို့လူတွေရဲ့ဟိုဒီမြန်မာပြည်လူတွေကိုဘယ်လောက်ထိရောက်လို့ပြီးနိုင်မလဲ။ဘာတွေလို့ပြီးဖို့လိုတယ်ဆိုတာတွေကိုကျွန်တော်တို့ဒီစူးစမ်းပြီးကြတာအားရှိပါတယ်။တနည်းအားဖြင့်လုံးဝမဖွံ့ဖြိုးတဲ့ပြည်နယ်တိဆောက်ရေးလုပ်ငန်းတွေမှာတော့စီးရင်နယ်နိုင်ငံတွေအကုန်လုံးပြန်ပြောရတဲ့ကြောင့်တို့ဒီမှာကြည့်မယ်ဆိုရင်ကမ္ဘာပိုင်ရဲ့အရှိန်အဟောင်းလည်းနည်းနည်းအကုန်လုံးတိပြီးတော့နော်။မဲပြီးပါဝါရေးအစားတိပြီးဆိုတော့တို့အခုဘာဖြစ်လို့ဒီနာကိုတို့နိုင်ငံနဲ့ဘာဖြစ်လို့ဆက်ဆက်နေလဲဘာဖြစ်လို့ဒီဟာပြောရလဲဆိုတော့စရီတော့ပြောပါမယ် CDD project ကတော့ဟုတ်ပြီသူ officially website မှာတင်ပြီးဖြစ်တဲ့ကြောင့်လို့ CDD project ကို project သဘောတရားအရနိုင်ငံတကာနိုင်ငံရဲ့အခက်နဲ့ပြည်သူလူထုအခြေပြုပြီးပြန်ပြန်ပြည့်ပြောင်းလဲ CDD ရဲ့သဘောတရားကိုတစ်ချက်ပြောပြချင်ပါတယ် CDD ဆိုတာအခက်နဲ့လူထုအခြေပြုပြီးတော့ပြည်သူတွေကပြန်ပြီးတော့မှသူတို့ကိုယ်တိုင်ကူပေါင်းပါဝင်ပြီးတော့လှုပ်ဆောင်ရတဲ့ project တွေဖြစ်ပါတယ်အဲ့တော့ CDD project လုပ်တဲ့အခါမှာ project plan နဲ့အရာခဏညာလေးသူတို့ဒီလိုကိစ္စတွေလုပ်ပြီးပြီရဲ့လားဆိုတာကိုကျွန်တော်တို့တွေမေးဖို့နဲ့မေးပါတယ်တရက်နေ့မှာဒီမှာဆုံးဖြတ်ချက်ချခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့တွေကသူတို့ရဲ့ policy ကိုသူတို့ကိုယ်တိုင်ပြန်လည်ချိုးဖောက်ခြင်းဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီဟာကကျွန်တော်တို့ကအပြုသဘောဆောင်ပြီးတော့ကျွန်တော်တက်နိုင်တဲ့ဖက်ကကျွန်တော်တို့ရဲ့ပြည်သူတွေတဲ့ဒါကိုကျွန်တော်တို့တွေကတင်ပြခြင်းဖြစ်ပါတယ်ကျွန်တော်တို့လည်းမြန်မာနိုင်ငံပြုပြင်ပြောင်းလဲမှာမြန်မာနိုင်ငံ CD project ကိုကျူဆိုပါတယ်ဒါပေမဲ့လည်းထိရောက်ဖို့ရဲ့မြန်မာမှုရှိမှုရဲ့ပြည်သူတွေအားလုံးပူးပေါင်းပါဝင်မှုဆိုတာကအရင်အရေးကြီးတဲ့မှတ်သားရင်းဒီ CD project ကပေးတဲ့ပတ်စံနဲ့တကယ်ချီရောက်ဖြစ်မှာထွက်ကြောင်းလို့ကျွန်တော်အနောက်ကနေပြီးတော့မှဒီဟာကိုကျွန်တော်တို့ဒီနေရာနေမီဒီယာကိုအသိပေးခြင်းဖြစ်ပါတယ်သူကတရားအသေးဉာဏ်ဆုံးဖြတ်ရတာလဲပေါ့နော်ပြီးတော့ကျွန်တော် CD project လုပ်တဲ့အခါမှာ safeguard policy ဆိုတာလည်းရှိပါတယ်အဲ့ safeguard policy ကိုသူတို့တုံးခုကိုလုတ်ထားပါတယ်အဲ့တုံးခုကတော့ဗာလဲဆိုတော့တဘာဝပတ်ဝန်းကျင်နဲ့လေးလာခဲပြည့်ချက်များကိုလုတ်ပါတယ်နံပါတ်1ကဌာနေတိုင်းရင်းသားများအဲ့ဒါနဲ့ပတ်သက်လို့သူလုတ်ပါတယ်နံပါတ်3ကတော့အတင်းကျပ်ရွှေ့ပြောင်းခြေချခြင်းမှာသူလုတ်ပါတယ်ဒါပေမဲ့အဲ့တုံးချက်ကိုလုတ်တာကလည်းအခုသူတို့ဝင်လာပြီးတော့မှဝဝင်ခင်ဆက်ချာမှာသူတို့လုတ်တဲ့အခုလက်ရှိမှာသူတို့ဝင်ရဲ့အကောင့်ထဲပေါ်သွားတဲ့လုတ်ဆောင်သွားခြင်းမဟုတ်ပါဘူးအရင်တော့အခြေအနေပေါ်မှာနဲ့အခုဖြစ်တဲ့အခြေအနေမှာသူတို့တွေဒီတိုင်းနဲ့တွေးလိုက်ပြီးတော့မှဒီသုံးခုကတော့ပြီးသွားတော့ပြီဆိုပြီးတော့သူတို့တွေလုတ်ချင်တာဖြစ်ပါတယ်အဲ့တော့ safeguard policy မှာ CDD project လုတ်တော့တဲ့အခါမှာဖြည့်ချက်ရှိတဲ့အချိန်မှာ၃ချက်ကိုလုတ်တော့လုတ်တယ်လုတ်တယ်ဆိုတာလည်းထင်သာမြင်သာရှိပြီးတော့တကယ်ထိရောက်စွာလုတ်ချင်ဖို့တဲ့အတွက်ကြောင့်လို့ကျွန်တော်ဒီနေရာနေဒီဟာကိုဒီပြည်သူတွေပို့ပြီးတော့အကျိုးရှိအောင်ရဲ့ဒီ media တွေပြင်ပြီး CDD project ရဲ့ကြားလာမဲ့အဲ့ဒါကတော့မှာသူတို့လှုပ်ဆောင်တဲ့ခါလာတွေပို့ပြီးတော့ထိရောက်စေချင်လို့တဲ့အတွက်ကျွန်တော်ဒီနေ့ဒီသတင်းစာရှင်းလင်းပွဲကိုလုပ်ခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်